ya le ku ni ya mu mu ma twa ya lu ma tha lu ba oh mu le tu ga do he pyo shin ya pyo ma bo pyo ma so yauk ma le bo no yauk ma le sa nyin ne chaw ma le yauk ma le yauk ka ma le yauk ma la he yauk ka ma la lo pyo da sa ga o we le cha ma la pyo ni ne no nga sait chin ne ma phi tuk pe tu a chu bo ga ma le no ta le no yan bo ta yan chu bo ga ne a pinya le lo ya ba le ha de ta ke yauk ja yu me so yin ta sa ye a pi ye ma me so le a me me ma tu a chu bo le pi ba kho da o a pi ma da dilo chit ja ba me ta ke a chain yai de chain ma le ka ba bo ma yan yan nyu a chi song du le ni ne te yauk saung a da a la ye a mat de ya ba mo mo ga kaung sei chin lo pyo da le yin yin chain de ma tat lo nga ta khu lo phit ni ya da tei la တော်တော်ဆိုးလိုက်တာတော်တော်ကြားတော့တော်တော်ဆိုးတယ်ပေါ့နော်ဟိုအမကလည်းအခုလိုမျိုးပေါ့နော်ဟိုအမပေါ့ရိုက်တဲ့ခါကျတော့အမေလို့အမေလို့ဆိုပြီးတော့မူးထဲရတော့လေဟိုဒါပေမဲ့ဟိုအမကတည်တည်ချာချာလေးဟိုအမရဲ့တပါးလေးဝါးလေးရဟိုတေချာလေးကျွန်တော်တို့လည်းတင်ပေးတယ်ဟိုလေဟိုတရုပ်ဆောင်တဲ့ခါမှာလည်းဟိုตาတယောက်ပုံစံမျိုးလေးတရုပ်ဆောင်ပြီးတဲ့ခါကျတော့ဟိုကျွန်တော်တို့အကုန်လုံးအဆင်ပြေတယ်ပြီးတော့အဲ့ချိန်တော့အချိန်เนี่ยတကယ်ကိုအမှတ်ရနေပါပဲအရန်ပြောကောင်းတယ်ခုနကတော့အမကိုပြောတည်ကျွန်တော်အဲ့ချိန်နေသတိရလိုက်တာဟုတ်တယ်ဟုတ်မိမကလေးမွေးတာဖုန်းဆက်တာမကန်အောင်ပါတော့လေတာအညာအရလေးမိုးရောဖုန်းဝင်လာတာမသိလောက်ဘူးအဲရိုက်တုံးကကြတော့ပါအပြင်မှာတော်တော်ခင်းကြလာတော့ဟုတ်တယ်အဲ့ရန်ဖြစ်တဲ့ဟိုအော်ကြိုက်ခင်းကြတဲ့ဟိုသူကကောင်းနေတာသူပါညာဆိုအဲ့ဒီဈေးတော့ဆိုရင်အားရောင်လာတဲ့အဲ့လိုဇာလက်ညိုကြီးတွေထိုးထိုးကြီးပြောရတယ်အချင်းချင်းနေဆိုတော့လေဟိုတော်တော်လဲဟိုပေးယူလဲတော်တော်မျှတော့ကြည်ရတာပါတဲ့လူလေအကုန်လုံးကမမတို့ရောသူရောအရန်အတော်တဲ့ခါကြတော့ကိုကအဲ့လိုတချို့ item တွေဆိုရင်လေကိုကလည်းကိုမျောပြီးတော့ပါပါဝါဘောနော်အရန်အမဆိုလည်းအရန်တော်တာပေါ့ဒါသကားထဲမှာဒါကိုရီးယားဟိုဝုန်းကြတာပေါ့နော်ပြတ်ပြတ်ပြင်မအရန်ချစ်ချာကျူတင်မှာဆိုလည်းဟင်းနေချက်စားပြောင်းနေတရားအကြောင်းလည်းဝါဝါလာရဲ့သူတို့ကျူတင်ရမှာချက်ချက်စားသူစီရတော့တတောင်းစားအပြည့်ရခါကျတော့သူဘောနော်အမတို့ကအဓိကတော့အပြင်မှာဟိုလူပညာရှင်ဆိုတာလေအပြင်မှာလဲ close ဖြစ်နေတဲ့ခါကျတော့တယောက် item လောက်တဲ့အချိန်မှာတယောက်က response item တွေလည်းရှိကြတယ်အဲပိုးလောက်တဲ့ခါကျရင်လဲသူ့ရဲ့ဒီ response ပြန်ပြီးတော့ဟိုအဲရုပ်မပါဘဲနဲ့လဲ item မပါဘဲနဲ့လဲသူကလောက်ပေးတယ်ဆိုတော့ဒီဘက်ကလောက်ရတဲ့သူကလဲပိုကောင်းတယ်ပေါ့ဒီဘက်မှာပို့ချပြီးကောင် close ရိုက်ပြီးမဲ့သူကဘေးကနေအဲ့ item နဲ့အပြည့်လောက်ပြန်ဒါတယောက်တယောက်ရင်းနှီးမှုချစ်ခင်မှုပေါ့လူပညာကိုချင်းချင်းဖေးမမှုတွေပေါ့အဲသူနဲ့ရန်ဖြစ်တဲ့ခါမှာအမကလဲတားပြောလိုက်စမ်းပေါ့အဲ့လိုနဲ့နာမေးတယ်အမရုပ်ကိုတော့ကော်တာထဲမှာမပါဘူးဒါအမပေးနာတယ်အဲဒီလိုပြောတာကျွန်တော်မူတွေကရောက်ပြီးသားဒုံဒုံဒုံလို့ရတယ်ကျန်တဲ့တယောက်ကအဲ့လိုမျိုးပေါ့နော်ဟို supporting ပေါ့အပြင်မှာလဲပေးကြတာပေါ့ပေးရအမှန်ကန်မယ်ပေးရစကားကိုဝိတ်လဲကြမှာလာပြောနေနေနော်ငါစိတ်ချင်နေမဲ့ဖြစ်တစ်ခုပေးဤပါဖြစ်ချင်နေရတယ်မနေ့ဒီပါလုံနေတယ်အခုပြောမှရမှာကျွန်တော်အခုမပြောရရင်မမူလည်းမအဲ့ရတဝူးကြီးတော့ဒါမွေးထားတယ်အမေတော်တော်များများကတောက်အရင်ကြည့်ကြတော့ဟုတ်ဒီကားကိုကြည့်ရတော့ဒါအမဘက်ကနေပြီးတော့ကိုကအမေတောင်နေနဲ့ဝင်ကြည့်ရင်ကြတာအမဘက်ကလည်းမမအောင်သူတားကိုချစ်တာလေချွေးမဘက်ကကြည့်ရတယ်ချွေးမလည်းနည်းနည်းဆိုတော့လည်းပြောစကားနားမထောင်အဲ့တည်းမှာဟုတ်လားဆိုတော့ကိုကလည်းအကျော်တင်းတယ်လေမမကလည်းမမကလည်းအကျော်တင်းတယ်တော့တင်းမိုင်းလေးမိုင်းလေးနေတာကတားလည်းတားပဲသူကလည်းသူကကြည့်တော့ကောင်းတယ်ချင်းချင်းပြန်ပြီးတော့ကြည့်တယ်အခုအမတို့ဇလန်းနဲ့ပြန်ကြည့်ရင်မှာအော်ဒီဟိုအမနေရာလည်းပြောမှာပေါ့သူကချွေးမနေနဲ့ခမှာမခတာလို့သူကယောက်ျားလည်းအတော့အောက်မကျူသူကချစ်တော့ချစ်တယ်ယင်းနေရာချစ်တော့ချစ်တယ်သူကမခအောင်လေအောက်မကျူတဲ့ခါယောက်ျားလည်းသူကအနုညံ့အဲလိုမျိုးကြိုက်တဲ့ခါကျအဲ့လိုမျိုးတွေသူတို့အဆင်မပြေတာပေါ့ဒါပေမဲ့ပညာလေးတော့ရပါတယ်တကယ်ယောက်ျားယူမယ်ဆိုရင်ကစားရေအပြင်းမမေဆိုလဲအမေဟိုမှာသူကချိုးပေါ့လေဒီပိုင်းခေါ်တာဟုတ်တော့မယ်ပိုကားကိုကြည့်ပြီးတော့တင်တန်းတက်တယ်ဆိုတော့တော့ဘာလဲပြင်မှသူမရဘူးလေရောက်မှလေအဲကိုတော်ကီမှာကြွေးနေပါမယ်ကျေးဇူးပါတော့မခအောင်ဇလန်းတွေမှာကြမမောလည်းနဲ့အကျော်တင်နေအဲ့ကြောင့်လည်းအဲ့လိုကွိုင်းတက်ကြရပါဘူးတကယ်တောင်နဲ့တယောက်ကအစင်ပြေလေးဆိုတော့သူကလည်းအစင်ပြေသွားမှာပေါ့လို့လေးရောအိမ်ထဲခြံတောင်းလည်းပြေးလိုက်ပေါ့နေကဘာလို့ဘာဖြစ်တယ်ညာလည်းလုံနေတခါကျောက်ခမပဲရောယူလိုက်ပြေးလိုက်ပြေးနေတာအဲ့လိုဖြစ်မနေဘူးနေကလည်းခုလိုမျိုးအမောင်းခံပြီးပြောနေတယ်ဆိုတာချင်းလုံးတော့မထင်နိုင်တော့ငါမြည်လေးတခုခုဖြစ်သွားမှာစိုးလို့မင်းမဒီငုံတော့ငါရှိတယ်ဆိုတော့မင်းမမေးတော်လိုက်တော့ရှင့်မူးနေပြီဆိုရင်လည်းသွားအိတ်လိုက်တော့သူတို့ညာကအော်ကျိုးလဲကျိုးစားရင်တော်လဲတော်ပြီးသားပဲလေအဲသူနည်းကတော့အမဝင်းကပါဆိုင်မှာသူအဲ့တုန်းကပထမအောင်ဆုံးရိုက်တဲ့ကားပေါ့အဲ့မှာတည်းကသူကအဲ့တန်းကောင်းတယ်အဲ့လိုမျိုးကြီးကြောင်နာတွေပါလေမရှိဘူးအဲ့ဒါအခုဒီမှာပြန်တွေ့တဲ့အခါကျတော့သူနဲ့အမနဲ့အဲ့လိုမျိုးအော်ဟစ်နေရတာပေါ့အဲ့တော့အမကသူ့အမြဲစားနေတယ်အမအပြင်မှာသူ့အမြဲအော်နေစလာပြီးစဒီစကားထဲမှာအော်နေရတယ်ဆိုတော့အဲသူ့အမြဲနဲ့သူကအနှိမ်ငံပွားလေးတနာစရာလေးတနာစရာပြန်ကြောလိုက်ပြန်မမှုအကျော်သေးပြန်အဲ့လိုမျိုးရှင်မွေလာဆိုလဲအိုက်တင်ကောင်းတယ်သူကကျိုးလဲကျိုးစားတယ်သူကအပြင်မှာပါအငက်ခံတာလေ
ဒီမတို့ကသူ့ရှေ့မှာစားပြတယ်မတို့တွေဟာတရမဟာတရတီးတုတ်တွေစားပြလက်ဖက်တုတ်တွေနဲ့သမင်းစားတယ်ဒီမှာတဇွေးလေးမျိုးမျိုးကြပြီနေဘလူပေါ့အဲတဲအဲ့လိုမျိုးပေါ့နော်တော့တယ်အမဆိုလဲဒါကားရိုက်ရင်ရိုက်နေကိုကိုသူ့ကိုကိုသားလိုမျိုးစိတ်ထဲမှာလည်းညင်လိုက်တယ်လေသူ့တော့ကိုချွေးမှာဆိုတော့မုံရပါဘာလို့သူ့လောက်ပြညာမတက်ဘူးဆိုပြီးအထင်သေးချင်ရလားမှမသိတာငါတို့တားမိညာဆိုတော့သူနဲ့တူတယ်တန်တယ်တို့တော့သဘောထားရလားမသိဘူးသားရဲ့ကိုဦးမှာကိုဦးပါလေအဲ့လိုမျိုးဖြစ်တာပေါ့လေဒါကတော့မိဘရဲ့မိဘရဲ့မြတ်တာပေါ့မိဘရဲ့အတ္တပေါ့ချစ်တဲ့အတ္တပေါ့ကိုသားကိုအရင်ချစ်တဲ့ဟာပြီးတော့ယူတဲ့မိမကိုလည်း तू ကသားကိုပြုစုစေချင်တာလေ तू ကသူ့ကြီးပဲပြုစုခံချင်တာဆိုတော့သားအစပိုင်းမှာသားအကြီးပဲသူ့ကိုပြုစုပေးနေရဆိုတော့တိတ်မကြည့်တော့ဘူးအဲ့မကြည့်တဲ့အချိန်ကနေမှ तू တဖြည်းဖြည်းမှန်တော့နိုင်ကြည့်တဲ့ခါကျတော့ तू နိုင်လို့ရသွားတယ်နိုင်လို့ရတဲ့ခါကျတော့တောက်လျှောက်နိုင်တော့တာအကျင့်ဒါအပြင်မှာလည်းအဲ့လိုပဲလေပြောလို့ရရင်ပြောတယ်ဆိုတာဒါမျိုးပေါ့အဲ့လိုမျိုးပေါ့အမားနဲ့အမတ်တရားဖြစ်တာတော့တောက်လျှောက်ပဲတောက်လျှောက်ပဲတောက်လျှောက်ပဲဆိုတာဟိုဟာလေကျွန်တော်တို့ကဟိုကြိုးစားတယ်ဆိုရင်ပဲအစ်စ်တည်းဆိုတော့လေဟိုတဘာဒီဝါရီကမရှိဘူးကြိုးစားတာနည်းနည်းလို့လွဲတာလေးတွေပါညာဖြစ်တယ်အမားမောင်လေးဒီနားမှာဒီလိုလေးလှုပ်လိုက်ပို့ကောင်းမယ်ဆိုတော့အဲ့လိုမျိုးပြောအော်ဟုတ်သားပဲအဲ့လိုလှုပ်လိုက်ရင်ပို့ကောင်းတယ်ဆိုတော့အဲ့လိုအမားတင်ပေးမှုကြောင့်လေကျွန်တော်အများကြီးကောင်းရတယ်ပြီးတော့အမားပြောအမားတို့ထမင်းစားရင်ကျွန်တော်မစားဘူးလေနောက်ပိုင်းအမားလည်းဝါအမားလည်းဝါဟိုဟာလည်းဝါလည်းအမားလည်းဝေးလျှော့တာအမဝေးလျှော့ရင်ညာကျွန်တော်ပြန်ပြီးကလဲစားချင်အမစားပါဘူးအဲ့ဒီကမှအိမ်မှာအင်ဒိုရိုက်ရတာများတယ်အင်ဒိုရိုက်ပြီးဆိုတော့လည်းမနေ့ဆိုရင်အစောကြီးရှူတင်လာကြပြီးလို့ရှိရင်အဲ့မှာပဲရှူတင်နေမှာပဲပြောအောင်နေကြရတာဆိုတော့အင်ဒိုအပြင်မှာလည်းအောက်တော့တိတ်မရှိဘူးဆိုတော့အဲ့မှာစားကြအကိုကဝယ်ကျွေးလိုက်သူကဝယ်ကျွေးလိုက်သူချက်လာကျွေးအဲ့လိုမျိုးလေးဆိုတော့လိုဝါလာတာပေါ့ဝေးရန်လိမ့်ပါတယ်ပေါ့သူရန်လိမ့်ပါတယ်သူလိမ့်နေလိမ့်နေတော်တော်လိမ့်ပါတယ်အဲ့ဒါအဲ့ရလည်းမတအောင်ဆက်လက်လည်းမတအောင်ဟုတ်လားမသိပါဘူးရှောက်ပြောနေတကယ်တကယ်ဟုတ်တယ်မကြိုက်ကြဘူးအပြင်နေပါလေ night out တွေပါလေ तू မထွက်တတ်ဘူးအဲ့နေဒီပဲ out ဒီပဲ out တာ night မဟုတ်ဘူးမဟုတ်ပါဘူးအရင်ကမဟုတ်ပါဘူးသူရှက်သွားတယ်နော်ငါလည်းနေစင်းလောက်ပြီးနေတဲ့မှုရှိတော့ဟောပေါ့နည်းနည်းအဲ့လိုစိတ်မာတာတို့ကြောတင်းတာတို့အရန်အချစ်ခံကျင်တာတို့ယောက်ျားအွန်လိုင်းတင်တာပေါ့အဲ့ဒါတူမတင်ဘူးနည်းနည်းလေးဆရာလုံးကျင်တာလေးရတာတူတယ်ဒါမဲ့ဟောပေါ့ဘယ်လိုပြောမလဲအရန်ကိုတကယ်ယောက်ျားရဝိုင်းတော့မမိုးလို့တော့အဲ့လိုဒီကနေမယ်မှာမပါဘူးတင်တယ်ဒါမဲ့အခုပြောလိုက်မယ်ရောက်ခမဆုံးတော့ကချင်ပါချုပ်တာကချုပ်တာအဲ့ဒါချုပ်တာတက်ကြည့်တော့ကြိုးပြောတာလေရမှာရမလားလို့ပဲကျွန်တော်စာတင်တယ်လို့လာပြီးသုံးပါမယ်ကျွန်တော်အိမ်တော်ဦးစီကျွန်တော်ဘာလုပ်နေလဲကျွန်တော်သိမင်းကငါတခုပြောလိုက်အောင်မငါသားကလေဘာမှမဟုတ်တာမလုပ်ဘူးဆိုတော့ငါရုံနေညိုကွက်ကလေးဖြစ်သွားတာအော်အဲ့ဒါဟိုလေပကံများနဲ့ထိသွားအဲ့အခုထွေးလာခန်းထဲမှာပါကွာရှင်ဒီမှာကွာချင်းသားတို့ပါညာဆိုအဲ့ပြောရဲစမှာ तू ပကံကြီးကအဲ့ကန်လိုက်တဲ့ပကံကြီးတော့ပြောင်းသွားပါတယ်လားဟုတ်တယ်ပကံကြီးကမကွက်ပကံကြီးပြန်လာမို့ငါဖက်နဲ့ကြည့်ပြန်သွားတာဟုတ်ဖက်နဲ့ကြည့်ပကံကြီးခြေောက်ကြီးရောက်သွားတာငါကျူပြူပြီးတော့ပကံကြီးအဲ့ပကံကြီးဝီးဆိုပြီးပြန်လာပြီးခြေောက်တက်တက်ခုတ်တာကွက်ဆိုဒီနားလေးမှာအဲ့ဒီဒီချီချင်းဝင်လာမှာလေအဲ့ညုံမဲဆိုရတလားခွဲတော့ဒီမပြောင်းဟုတ်တယ်တော်တော်ကြားတယ်ကျွန်တော်ဘာလို့ तू ကသူဘာလို့လဲလဲညုံနှကန်းနေလဲကွယ်လက်နေသူတော်တော်အားနာတွေ့တိုင်းခင်တောင်းမှမှာတောင်းမှမှာအမြဲပြောနေရလို့ပြောဟုတ်တယ်ဟာတချို့ကြတော့လေဒီကားကြည့်ပြီးတော့တင်းတင်းမောင်းမောင်းအမကဘာလို့ဒီကားရိုက်တာလဲတဲ့အမကလေးတွေမချစ်ပဲနေမယ်အမစီဒီကားရိုက်ပြီးတော့တဲ့အမခေဟာဟိုတဲ့လာတဲ့ဧည့်သည်တော်ရှိပါမလားမသိဘူးအမကမနေဒါမဲ့ပေးတဲ့ကဟိုအနုပညာဟိုအနုပညာလို့တော့ခန်းစားတက်လာပါတယ်။ဘာလို့ဆိုတော့ဟိုခစ်တွေလည်းမှီလာကြပြီဆိုတော့အရင်တော့ဆိုလို့ရှိရင်ဒါဘီလင်ရိုက်တယ်ဆိုလို့ရှိရင်အပြင်မှာဆိုလို့ရှိရင်တို့လူချမ်းနေရာအစားလေးလူချမ်းနေဆိုရင်အပြင်မှာဆိုခဲနဲ့ပေါက်တိုင်ပိုင်ရှိရဟိုမားတို့ငငယ်တုန်းကဆိုရင်အခုဒီဘက်ခစ်မှာကျတော့အနုပညာပြောင်မြောက်လာတယ်ပေါ့။အဲအဲ့လိုမျိုးခန်းစားတက်လာပါဒါပြည့်တက်ကိုပြန်ချုပ်သွားတာ။ပပါလေးချုပ်သွားတာ။ပပါလေးချုပ်သွားတော့နော်အနုပညာကိုပဲအနုပညာကိုကြည့်ကြကြည့်တက်နေပြီပေါ့။တော်သမမို့ငါငင်းချက်နားလေလို့ပြောနေတာ။နည်းနည်းလည်းမစနဲ့၊ငညာလည်းမစနဲ့။မစနဲ့ဆိုမစနဲ့ပေါ့လေ။ဘာသာ၊ချင်း၊ငါတောင်းလို့တက်လိုက်။အဲ့ချစ်ဖို့ကောင်းတဲ့ချက်လေးဆိုပါအများကြီး။อ่ะดาวิดอกูจี้นี่เนี่ยตัวมาฉิบหมดเลยก็นะอดิก็โหย้ายพี่ว่าไอ้เฉยมาอม่าก็ตริยาไอ้โหลမျိုးนี้ดิล้วนน่ะวะเนาะจนเราเมสเซนเจอร์มาอม่าก็สาดๆปูอ่ะอม่าตะคนมั้ยล้วนลูกล้วนนี่ဆိုแล้วจองป่ะอม่าอม่าไอ้โหลမျိုးนี่ป่ะโหอม่าก็ไอ้โหลอม่าก็เลยไอ้ญัตนาที่โหပြောมั้ยยกมาเลยป่ะเนาะยกมาเลยซะญัตนาจ้องมาญัตนาจ้องมายกกะมาเลยยกมาแล้วยกกะมาแล้วก็ပြောอ่ะญัตนาจ้องตีตาป่ะเนาะตะคายกูก็ตัวโหลกูตูแลญัตนาจ้องตีได้มาป่ะไอ้เจ้านี่อนาคตไปตัวกูก็
လေးအဲ့လိုသူများရဲ့အတွက်ကိုယ့်ချစ်ရဲ့ပြီးတော့အရင်တော့ပူဆိုးတယ်ဒီမျက်လုံးလေးစားမပြည့်ခင်အဝေးကမုံလို့မြင်အောင်အဲ့ဒါကကိုယ့်ကြော်ပါသူများရေးပြကွာမမြင်အဲ့လိုမျိုးအဲ့လိုချစ်ရဲ့အဲ့ဝင်းကဆိုင်ရဲ့တော့ဆိုလဲသူ့ကိုသူတော်တော်ပြောကြတယ်ပါပို့ချပြုခင်အရန်ချစ်တယ်ပေါ့အရန်ဟွာဖြစ်တယ်ပါပြောကြမမြင်နိုင်မစီအဲ့လိုမျိုးတွေအမားတို့လိုလူမျိုးတွေကပေါင်းကလွယ်တယ်အရန်သဘောထားတယ်ညနာတာလို့တည်တာရုပ်ဟုတ်တယ်ပေါ့စိတ်လဲရှင်းနေပေါ့နော်အဲကိုယ့်ကကိုပြောပါตัวอ่ะชั่วโมงก็มาแหละเนาะตาลีเนาะยังบ่อ่ะยังชั่วโมงก็นะญินาเปี่ยงลงชอบญินาญินาแล้วยังเปี่ยงโอเคจรเจ้ายังซ่าลงโหลดิเนเนเปลี่ยนทิ้งเนี่ยตะคายจ่ายจีซ่าตายังอายผิดแต่โหลโหยังแกมเนาะตะแกอ่ะอ่ะบ่กวาชิ้นซ่าจุกคันดิดาชิ้นซ่าจุกคันหัวดิบ่ผิดติเอาเปียโหอะเปียมาดาดิโหลฉิดจาไปแม้ตะแกไอ้เฉิงย้ายได้เฉิงมาดิกบ้าบ่มายันยันญูอจี้ซ้องดูดิเนเนเตยุส่องอ่ะอ่ะนี่อ่ะอ่ําแต่ยาเว้ยอะไรเหมือนခိုင်ချင်မတော့အဲ့လိုမုန်းနေခိုင်ကြိုက်မိမယ်အပြစ်မရည်နေကြတာလေရည်ပြီးတော့ရိုက်မယ်ဆိုတဲ့အခါမှာချက်ချင်းမုန်းလို့ဆိုတော့မုန်းလို့မရဘူးတော်တော်မုန်းရတယ်အဲ့ဒါကြတော့ဒီလိုမျိုးအဲ့ဒီဆက်လုပ်ပြီးတော့ပြီးရင်ခွိခွိခွိဆိုရည်သွားကြတယ်တိတ်တော့ဆိုင်ညင်မလာနောက်ဒီ၃ရောက်မဆုံးမေးတော့ဘူးလေအဲ့လိုမျိုးလေအဲ့ဒီစင်းတော့ကသူမမိတာတဆင်းနေနဲ့သူကဟိုပေါ့ဟိုဆက်တာချင်းတော့အဲ့ဒီကရိုက်မှာတခြားစင်းလို့ပြောတာပြီးမယ်ရိုက်ခံနေကြမှာသူကစင်းပြောင်းသွားပြီးတော့အဲ့စင်းကျတော့ကိုကကြိုလဲစိတ်ကိုမတွင်းတော့ဘူးလေအဲ့ကြတော့မှရိုက်လိုက်ချက်ကိုလေไดด้าเนี่ยยังตัวตัวไม่อยากมาชิ้นอยู่เปลี่ยนอีกอ่ะไอ้ตะซีนเนี่ยเนี่ยตะนี่กุ้งน่ะเนาะไอ้นี่เนาะโอเคงูอ่ะไอ้ซีนอ่ะเนี่ยตัวตะชาดีซีนซ่าแล้วพี่แม่นน่ะไอ้โหลမျိုးนั่นโหลမျိုးအဲ့ဒါတော့တကယ်အမတ်တရားဖြစ်ဆုံးမော်အဲ့ဆင်းကြီးရတော့တော်တော်လေးလောက်ကြပါလေအကောင်းခေါင်းနေပါတော့ပူထူပြီးတော့မျက်လုံးနေပါတော့ပြာလာไอ้ဆင်းကြီးရအဲ့လိုမျိုးဖြစ်လာလို့ตัวอาสามะซ่าเราเลยปู่ซวยเลยอม้าตัวงัดไตดิจะบ้องนี่อยู่ล่ะอม้าเลยถี่วะเนาะจนเราลงไปถี่วะเปียวสีตัวตาลุไปอ่ะถูกต้องถูกต้องแกตัวซ่าโอเคไอ้แกมาตัวอม้าเปียวสีลุไปอ่ะแม่ตัวโหงได้งาถ้าใช่ตัวแช่เนี่ยตันตะจีเนี่ยออนไลน์แล่นๆวะไม่เพียงจะลุไปอ่ะเจ็ดตัวไอ้เหล่าမျိုးนี่พี่มาตัวไล่ๆตองมันนะโหโหจะเปลี่ยนตองมันล่ะอม้าไล่ตองมันล่ะสิไล่ๆไปล่ะเปียวสีบาลุไปอ่ะเลยอม้าก็เลยไอ้เหล่าမျိုးยันนี่ปี่เปลี่ยนน่ะปี่เปลี่ยนเปียวสอนลุดตัวอ่ะอม้าไอ้เหล่าမျိုးนี่ဟုတ်တိုင်းတယ်မှာကရိုက်တာစီးမြောသွားတာပေါ့ခေါက်ပလက်ဖြစ်သွားဘာဖြစ်လို့ဖြစ်လို့တည်ရဘာအကြောင်းကြီးရလဲရောနင်တခုခုပြောနေတယ်အဲ့တော့ငါသိတယ်အဲ့လိုကြားပြီးတော့မပြောတော့ဘာဖြစ်တယ်ဘာလို့ဖြစ်လဲဒီကားလေးကဒါပြိတ္တအချိန်ပေးရကြုံနဲ့မဲ့ကားလေးပါကျွန်တော်တို့အခုအမားတို့ကကျွန်တော်တို့တစ်ဖွဲ့လုံးပေါ့နော်အဲ့လိုတေချာလေးကြိုးစားရတယ်ပြီးတော့ဆရာကြီးလေရင်သာစောချည့်ရဲ့ဝတ္ထုဆိုတော့လေအရန်ကိုကောင်းပြီးတော့ဒါပြိတ္တတွေကြည့်ရတဲ့အခါမှာလုံးဝလုံးဝဟိုဟိုကြည့်နေမဲ့ကားလေးပါခင်ဗျာဟုတ်ကဲ့အဓိကမှာဒါဟိုတယ်ပညာပေးတွေပါတယ်ပေါ့နော်ဒါလူကြီးတွေလည်းဘာဖြစ်ဖြစ်ဒီကနေ့ကြည့်ပြီးတော့အမေတွေနေရနေပြီးတော့တားတွေသမီးတွေချစ်တဲ့ခါအရန်အတမပါဘူးပေါ့နော်ကိုသားကိုချစ်တဲ့အရန်ချစ်လွန်တဲ့ခါကျတော့ဖြက်စီးသလိုဖြက်သွားတတ်တယ်တားသမီးကိုချစ်ရမရောက်ဖဲနဲ့နှစ်ရရောက်သွားတတ်တယ်ဒါမျိုးလေးတွေကလည်းဒါအခုခစ်အမေတွေကကျတော့နည်းနည်းငယ်တယ်ငယ်ကြရလေငယ်ကြရအရင်တော့ဆိုအမတို့ငယ်ငယ်တုန်းကကျတော့အမေနဲ့အမတို့ကနည်းနည်းကွာအခုခစ်မှကျတော့အမီးပိုင်းတိတ်မကွာဘူးဆိုတဲ့ခါကျတားသမီးကိုထိန်းရမယ်အချိန်မှာကွန်ထရိုးလုပ်နိုင်ဖို့ကလည်းအများကြီးလိုတယ်။ပြီးရဲ့ခါကျတော့ဒါဟိုမိသားစုဆိုတဲ့နေရာမှာလည်းအရန်အရေးကြီးတယ်ပေါ့နော်။သူဇိမ်းပါလာရင်လည်းဇိမ်းုံချစ်ပေးဖို့ပေါ့။ဒါပညာပေးတဲ့ကားဒီကားလည်းအရန်နာမည်ကြီးတဲ့ကားပေါ့နော်။အဲ့အတွက်ကြောင့်စောင့်ပြီးအားပေးကြပါလို့ပြောချင်ပါတယ်။ဟုတ်အာရိုက်ထဲရပေါ့နော်အကုန်လုံးကတကယ်စိတ်ကိုနှစ်ထားဒီရိုက်ကြီးသမားတွေအကုန်လုံးအာစတန်လိုက်တင်ရောကင်မရာသမားတွေရောနောက်ဒီဒရိုက်တာအစပေါ့နော်မရမချင်းကိုတကယ်ပင်ပန်းခံမျိုးရိုက်ထားကြတော့အရန်လည်းစိတ်နှိပ်ပြီးစူးစမ်းထားတယ်ပြီးတော့ပါပေါ့ပြည်သက်တွေရာလေးဟိုအောက်ကကွန်မန့်နေမှာကြီးရပေါ့နော်အရန်လောင်ရတယ်ပေါ့ဒါပေမဲ့မကြီးဘဲနဲ့လည်းမနေနိုင်ဘူးအာအစပဲကြီးရနောက်ဒီတော့ဘုလောင်အောင်ကိုယ်လည်းအရင်ကြိုက်တယ်မလို့ကြည့်ရင်းနေလေဟိုကိုကိုရိုက်ထားတဲ့အခန်းကားတွေမှတိပြီမဲ့တကယ်ကြည့်တဲ့ချိန်မှာကိုကိုတိုင်းမှမျက်ရည်ကြိုက်အဲ့အဲ့လောက်ထိအောင်ကိုဒီဇကားထဲမှာပါရလူတွေကလည်းဒူးစားထားကြတာပေါ့နော်အဲ့တော့လည်းဟိုအပြိတ္တတွေကတဖြည်းဖြည်းနဲ့ဒီတစ်ပိုင်းနဲ့တစ်ပိုင်းပို့ပြီးတော့တိုးလာတွေ့ရတော့လုံဝန်းတာပါတယ်လို့ရှင်းဆက်ပြောလေအားပေးချင်ပါလို့ပြောချင်ပါတယ်